ကဲအားလုံးပဲမင်္ဂလာပါဒီနေ့ကတော့ Hugh က Sakura School မှာ account ဖွင့်နေကစား prop ID ဘယ်လိုလုပ်ရမလဲဆိုတာအဆုံးပြောပြပေးတော့မှာဖြစ်လို့ဒီ video လေးကိုဆုံးတဲ့ထိကြည့်သွားပေးဖို့မေတ္တာရက်ခံအပ်ပါတယ်ကဲအဲ့တော့ပထမဆုံးလို့ဒီရဲဝင်မယ်ပေါ့နော် Okay ဒါကတော့မနေ့က video ရိုက်ထားတဲ့ဒီရေကူးဝစ်စုံကြီးဖြစ်နေပါတယ်နိုကကြတော့ဘယ်လိုဖြစ်သွားတာလဲဆိုတော့ Sakura School ကအစကတောင်းပြီးသားaccount တွေလည်းဖွင့်ပြီးသားပေါ့နော်ဘယ်လိုလုပ်ရတာလဲဆိုတော့ account တွေလည်းဖွင့်ပြီးသားကိုမှ prop ID တွေလည်းအများကြီးစောက်ထားတယ်။ဒါပေမဲ့ဘယ်လိုဖြစ်သွားလဲဆိုတော့လေ Sakura School ကဖြတ်လိုက်ရပါတယ်။ Sakura School ကဖြတ်လိုက်ရတယ်ဆိုတော့ account လေးပြတ်သွားတာပေါ့နော်။အဲဒါကြောင့်မလို့ဒီနေ့မှာတော့ no ကိုယ်တိုင်လည်းအသစ်ပြန်ဖွင့်ရင်းနဲ့ Sakura School account သစ်ဖွင့်နေလေးကိုပြောပြချင်ပါတယ်။ပထမဦးဆုံးတော့အခုမြပြထားရင်တို့ဒီ menu ထဲဝင်ပါမယ်။ menu ထဲဝင်ပြီးလို့ရှိရင်တော့ဒီနားခါဒီ prop ဆိုတဲ့ဟာလေးရှိရပေါ့နော်။အဲဒီ prop ဆိုတာကိုနှိပ်ပါမယ်။ဒီနားမှာကိုက account မဖွင့်ရသေးဘူးဆိုလို့ရှိရင် account creation နဲ့ login ဆိုပြီးတော့ပေါ်နေပါလိမ့်မယ်။ဒီမှာပါ။အဲ့ account creation ကိုနှိပ်လိုက်ပါ enter test ပေါ့နော်။ဒီမှာသူကဒီမှာ warning ရေးပေးထားပါတယ်။အဲ့ဒါကဘာလဲဆိုတော့ don't enter a real name ပေါ့နော်ကိုယ့်ရဲ့နာမည်အရင်ကိုမရိုက်ထည့်ရပါဘူးOkay ကိုနှိပ်လိုက်ပါအဲ့ဒီမှာ connecting ဖြစ်နေပါလိမ့်မယ် Okay ဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်တော့ဒါကိုယ့်နာမည်အောင်မြင်သွားပြီပေါ့နော်ဒီလိုမပြဘဲနဲ့တခြားဟာပြနေမယ်ဆိုလို့ရှိရင်တော့ဒါကိုယ့်ရဲ့နာမည်ကမအောင်မြင်ဘူးဆိုတာကတခြားသူရဲ့နာမည်နဲ့တော့တိုက်ဆိုင်နေတဲ့အတွက် prop ID download ဆိုတာပဲဖြစ်ဖြစ်သွင်းတာပဲဖြစ်ဖြစ်သွင်းလို့ရမှာမဟုတ်ဘူးပေါ့နော်ဒီလိုမျိုးပေါ်မှာသွင်းလို့ရပါမယ်အဲ့တော့သူများရဲ့မထည့်လောက်တဲ့နာမည်လေးကိုထည့်ပေးပါအဲ့ဒီမှာ pick up list နဲ့ prop data upload ဆိုတာပေါ်နေပါပြီဒါတော့တခုမှမဆောက်ရသေးပါဘူးအဲ့တော့ prop တွေကိုတွားပြီးတော့ကိုကသူများစောက်ထားတာကို download ဆွဲချင်တယ်ဆိုလို့ရှိရင်နော်ဒီနားက pick up list ကိုနှိပ်ပါအဲ့ဒီ pick up list မှာဘေးနားကဒီဟာလေးရှိရပေါ့နော် Okay ဒီဟာလေးကိုပြီးတော့ဘေးနားက download ဆိုတဲ့ clone လေးကိုနှိပ်လိုက်ရပါပြီဒါဆိုလို့ရှိရင်တော့ဒီလိုမျိုးအိမ်လေးတွေကိုရောက်သွားမှာပဲဖြစ်ပါတယ်ဒီအိမ်ဟိုဟာနို့တခါမှမရောက်ဘူးယူရောနို့တခါမှမရောက်ဘူးတကယ်ပြောရဒီအိမ်ဝေါလှိုင်ဒါပေမဲ့ wedding couple ရှိရင်ကစောက်ထားတယ်လို့ဒါတော့ရီထိုးခန်းနဲ့အိမ်သားပါလှပါတယ်နို့ကိုယ်တိုင်လဲစောက်တတ်တယ်ပေါ့နော်ဒီလိုမျိုးကတော့ဒါပေမဲ့သူ့လိုတသက်ရဲ့တော့မဟုတ်ဘူးနော်နို့ကကျတော့လှရဲစောက်ထားတော်တော်လှလှလေးပဲစောက်ထားဒီဘက်မှာဘာရှိသေးရလဲလှရဲလို့ဒါကတော့ဝရန်တာပေါ့နော်ပြီးတော့သူက swimming pool လဲပါရဲ့အတွက်နိုးကြိုက်ပါတယ်ဒီအိမ်လေးကိုဝေါတော်တော်မိုက်တယ်အိမ်လေးကဒီလှေကားလေးကဘယ်လိုလေးတက်ထားရလဲမသိဘူးညပြီ Okay ဒါကကိုပတ်တာကိုစောင့်နေရကြတော့ဒီမှာပေါ့နော်ခဏလေးနိုးထည့်ပြမယ်ကိုကြိုက်တဲ့ prop လေးတွေကိုသွင်းလိုက်ပါနိုးကတော့ဒီအိမ်ရဲ့အပေါ်ဓာတ်မှာစောက်ပါမယ်ဒီပေါ်တော့မှထက်ကိုလေးရှိပါတယ်ထက်ကိုလေးရှိပြီးတော့မှကိုကြိုက်တဲ့ဒီ furniture ရဲ့တော့ prop တွေကိုယူပြီးတော့ကိုကြိုက်တဲ့ prop ကိုယူပြီးဒီနားက prop ထဲကိုပြန်ဝင်ပြီးလို့ရှိရင်တော့ခဏလေးနော်ဒီမှာဒီနားကဒီ save ပေါ့နော် save ဆိုတဲ့ခလုတ်လေးကိုဖိနှိပ်ရပါမယ်ဖိပြီးတော့နှိပ်လိုက်ပါအဲ့ဆိုလို့ရှိရင်ဒီနားမှာကိုယ့်ရဲ့ prop နာမည်ဥပမာ home ဆိုလဲ home ပေါ့နော်ပြီးလို့ရှိရင် okay ကိုနှိပ်မယ်ပြီးလို့ရှိရင် prop save data upload မှာတွားပြီးတော့ upload လုပ်လို့ရပါတယ်။နိုကတော့ upload လုပ်ပြရတော့ပါဘူး။ကဲအားလုံးပဲမတက်တာနောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်။နိုရဲ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။